matter နဲ့လည်းဆိုင်တယ်ကွာတိလားကိုကိုင်တဲ့ကောင်တွေက matter ဆိုလို့ရှိရင်ကိစ္စမရှိဘူးဥပမာအရင်စီစဉ်တော့ငါကိုင်တဲ့ hero တွေရဲ့က hyper shin ဆော့လို့မရဘူးကွာအဲ့တော့ငါ matter မဟုတ်ဒီစီစဉ်လို့မဟုတ်ဆိုရင်ငါ matter ငါလင်းငါလင်းနေ fuck ငါဂျူလီယန်ကြီးကကြိုက်တယ်လို့ကွာလှုပ်ရှင်လိုက်လို့ပြီးဖြစ်ရှင်လိုက်ဖြစ်နေလို့ရတယ်အကောင်ကြီးကွာအဲ့တော့ကျတော့ငါ hyper ကြီးပဲဖြစ်နေရောအဲ့တော့ငါဆောင်းပြင်းလာပြင်းလာပြီးလက်တော့မဝင်လည်းကြံတယ်ဝင်မဝင်တော့မဝင်ရင်တကယ်တမ်းပြောရရင်ဆွတ်ရှော်စီမရှိရှိရှိဖလာဒီနာပြောင်းခိုင်းတော်ပြီတော်ပြီစိတ်ညစ်တယ်ခီးလို့ပြောင်းဆောင်းအောင်လဲအဲ့ကြောင့်ရှင် impact မထွက်တော့လို့ခံစားအဲ့တော့ရလို့ရပါသေးငါတခြားကောင်တွေဆော့လို့ရပါသေး whatever ဘောနော် whatever it is what it is what it is it is what it is အဲ့တော့ခုခေးဆော့ကြတော့မလားနော်ငါရဲ့ Valorant ကိုကြည့်ဖို့ ready ဖြစ်ပြီလားချက်နော်ငါရဲ့ Valorant ကိုကြည့်ဖို့ ready ဖြစ်ပြီလားအော်ဟဲ့ဒါပြောင်းဆော share ကျန်လား join လို့ပါလို့ရှိရပဲဖန်ဒီတော့ပါပြီမစရင်းနဲ့ဒီတင်းနဲ့သွားတက်ပြီးရင် shine တို့နဲ့ B2B ဖြစ်စိတ်ဖွင့်ပါဦးဆက်ကြရတာသိအဲ့တော့ကြည့်ပါမဟုတ်ကိစ္စမှာတော့လစ်ပြီးပြင်းတော့အဝင်ချောင်းနေတာစီစဉ်ကုန်ချူလျန်ထရိတ်မီနက်ထပ်နာဖို့မနေတူရဲဆက်နေဖို့မှာဒီစီစဉ်နဲ့6ပါမဂလိုရီရောက်အောင်တင်နေတာ950ကျော်နေပြီဘလော့ကေ30ဖြစ်ပြီးအတီးတယ်ဟုတ်ပြီနာနာပြောင်းခိုင်းကိန်းဆောင်ရင်အိပ်ပြီးနက်ပြန်ထအောင်မှာစကားပြောကောင်းနေရတယ်ကြည်ညာအေးကြည်ညာဘယ်သူမှမရှိကြဘူးကအဲ့တော့ဘယ်သူမှမရှိကြဘူးအော်ရှိုင်းနေရပလိုက်မပြန်သေးဘူးဟုတ်တယ်ဝါဆရာရှိုင်းရပလိုက်မပြန်ပြန်ရောက်နေရတယ်တူတယ်အမှုဆိုဆွဲရဆွဲနေပြောတူတယ်ဟုတ်သူစတွဲနေပြီခဏနော်အဲ့ဒါဆိုအာဒီတွားရအောင်သူစတွဲပါသူဘာဆော့မှာလဲမသိဘူးဘာဆော့နေလဲလည်းမသိဘူးအဲ့ဘူးသားတော်ပဲအာကဲညူဖီလေးကြည့်နေတယ်လားနော်စိတ်ချမ်းသာကြရည်ပဲနော်နော်ညူဖီလေးကြည့်နေစိတ်ချမ်းသာဖို့ကောင်းအောင်ရှစ်တာရာရာရာတာလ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 ာတခါတော့ရေးစားရတယ်ဒါမှမထားအောင်ကွာအဲ့လိုမလေးထားအောင်တခါမထားဘူးဒါမျိုးလေးလည်းအမှတ်ရလို့လက်ချက်လက်ချက်အဲ့မှာတကယ်လို့ဦးမှာနော်အော်ငါဆိုင်နေရွှေနဲ့တော့မလို့ပဲရောက်ရမယ်အမွိုင်းလက်ချက်နေရပဲဟာအနာနာထီရောက်လာပြီးမှအဝေးကိုဘာလို့မောင်းထုတ်ရတာတော့လို့အဲ့ဒါမရှိတော့ဟာအဲ့ဒါချင်းတေးနေပြီအဲ့မေးပြီဟိုင်းတော့ကြမောင်းရဆောင်ပါဖြတ်ကြပဲဖြတ်ကြပဲဆွဲပလိုက်ဆွဲပလိုက်တခွအိုးကောင်းလိုက်တာရှစ်ကောင်းလိုက်တာကွာတကယ်ကောင်းတယ်ဟုသမင်းစားရည်တော့တကယ်ကောင်းတယ်ဟုအလိုမအိုးဆိုးဖရန်ကိုနဲ့ကွာပါအာဆောက်ဆိုးအေးဗျာဆွဲလိုက်အေးဟုတ်ပြီအမေမေစပတ်ဖော်ဖော်ပြောင်းဝဲလာရှစ်အေးဗျာဗျာဗျာတကယ်ကောင်းနေဟောတယ်ကြိုက်လာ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 အလေးပြင်းဆော့မယ်နော်အခုတနားရီဆိုတော့ခဏလေးနောက်တနားရီလောက်ရောင်းလိုက်မယ်ဒါမှမဟုတ်ဆော့ကြတော့မလားအာစီယိုတိဆော့မလားအာဆော့မယ်ဘလော်ရန့်ဆော့မလား
အဲ့လိုမျိုးကိုရီးယား brain လဲပဲကအဲ့လိုမျိုး advance ဖြစ်တော့တိတာမတက်ရက်နေတဲ့ကောင်ကြောင့်မထိတော့ဘူးမတက်ရက်နေမှမတိတာတကယ်ကဟုတ်ကတူနေတာကွာအဲ့ကိစ္စကလည်းနည်းနည်းဆုတ်စီရော့တိမလားလဲစီရော့တိမဆော့ကြည့်ဘူးစီရော့တိရပင်မန်းလို့ဟာတကယ်ကောင်းတယ်ဘုပြောပြီးတာမမိတော့ရှစ်ဘလောရန်9ယောက်ရှိလားဘလောရန်လေးလဲဆော့ကျင်တယ်အဲမိုဘိုင်းလေးစနောက်တစ်ပွဲလောက်ထပ်ဆော့လာနှစ်ပွဲပဲရှိသေးလို့ဘရိုဒီကတကယ်ထိုးနေတာကွာအဲ့ဒါနော်ဝီယန်ရှိတယ်လားဝီယန်ရှိတယ်လားဝီယန်ဘာလို့ဝီယန်စကိုင်းလေးရေစကိုင်းလေးရေစကိုင်းလေးရေအလုံးမစကိုင်းလေးဘာလဲအေးရှိသေးလားပြင်ဘလောက်ဆော့မယ်လို့ဆော့မလားဆော့ဆော့မလားဘလော what the fuck ဆိုင်နေလားမပြင်နောက်ထပ်တနာ ਈ အဲနောက်ထပ်နိုင်ဝက်ပေါ့နိုင်ဝက်45မိနစ်တော့ဟုတ်တယ်အေးလိုက်နေနိုးမလားဆော့ဘလောက်နော်ဟာနေပါမလားလူမရှာအောင်နော်နော်ဝမ်းစလော့ဖယ်ထားပြီပါเออซวยได้อ่ะมาเออผมก็ไม่เสียมาได้ดิโอมไข่บ่หมดล่ะอาฮาลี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 เอ๊ะเผ็ดเอ๊ะเอ๊ะกวนสุขขันไปเนี่ยด้วยตัดไล่ตัดไล่ตัดไล่อาอยู่ซาวนี่เนอาเอ๊ะเบซาบายมาซอเนี่ยเอ๊ะซาวเลยลูซาวด่าไล่ไปเลยโอเคโอเคကဲအဲ့ဒါဆိုလို့ရှိရင်ငါတို့လူရင်းစုလိုက်ကြအောင်နိုင်ကွာငါရဲ့ KDA ကြီးကိုလည်းကြည့်ပါအောင်လို့တကယ်ကောင်းတယ်နော် KDA ကြီးကိုလည်းကြည့်ကြပါအောင်ရက်ကလို့ရဲ့ဟာဘရိုဒီနဲ့ငါနဲ့ကတိတ်မကွာဟောဖိန်ကြီးတော့ခံကျင်လိုက်တော့လေကွာနောက်တော့ရေကြည့်ပါအနာရတော့မလားခိုင်းโอเคบลอเนี่ยพูดตะเว้ยซ่อล่ะเหมียได้ดิซ่อล่ะซ่อจ๋าซ่อล่ะหมดไอ้เปียวมาซ่อล่ะเนี่ยถ่ายเนี่ยไอ้เปียวเออลาไปลาไป